အဲ့လိုမလို့ရဘူးလေမောင်နှမအချင်းချင်းချစ်ရမယ်နော်အချင်းချင်းဝေငှရမယ်မလုတ်ကြပါနဲ့မလုတ်ကြပါနဲ့သူ့ကိုမလုတ်ကြပါနဲ့အားနေတဲ့သူ့ကိုအားကြီးတဲ့သူဟာဖေးမရမှာမလားမင်းတော်တော်တတ်သိရှိတဲ့အမျိုးသမီးပဲဟုတ်ကောင်မင်းထွက်သွားတော့မင်းဒီနေ့ကံကောင်းတယ်မှတ်ကျမတို့လောကကြီးမှာလောဘတွေဒေါသတွေမောဟတွေနဲ့ဖုံးလွှမ်းနေတာဒီထဲကနေကျမတို့လူသားတွေဘယ်လိုလွတ်မြောက်နိုင်မှာလဲကျမကိုအဖြေပေးပါဦးကိုရော်ရေကျမမေးတဲ့မေးခွန်းရဲ့အဖြေရောရှိပါမလားအဲ့ဒီအတွက်ကျမဘာလုပ်ရမလဲဘယ်လိုပါဝင်ရမှာလဲဂျေဇုတော်ကိုခံရတော်မိန်မသင့်အားမင်္ဂလာဖြစ်စေတည်းသည်ထာဝရဘုရားသည်သင်နှင့်အတူရှိတော်မူ၏မာရီသင်သည်ဘုရားသခင်ရှိတော်၌မျက်နာရပြီသင်သည်ပနိတတေကိုယူ၍သားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားကိုယေရှုအမည်ဖြင့်မဲ့ရမည်ဘလို့ဖြစ်နိုင်မှာလဲကျမကအပြူကညာပါတန်ရှင်တော်ဝိညာဉ်တော်အဖျင်သင်ဟာကိုဝန်ကိုရလိမ့်မယ်ဒီတင်းကိုကျမမိသားစုကလက်ခံနိုင်ပါမလားအကေလို့ကျမသာခင်ဖို့မရှိပဲကိုဝန်ဆောင်နေဆိုရင်အမေသမီးတန်ရှင်သောဝိညာဉ်တော်အဖြစ်ကိုဝန်ဆောင်နေပြီသမီးဘလို့ဘာဖြစ်တာဟုတ်တယ်အမေကောင်းကင်နမန်ကသမီးကိုလာပြောတယ်သမီးဝိညာဉ်တော်အဖြစ်ကိုဝန်ကိုရပြီတဲ့သမီးရဲ့အမေတို့ဖွင့်ဖွင့်လင်းလင်းပြောပြပါကျမမိသားစုတွေကကျမပြောတာကိုလက်ခံနိုင်ကြမှာမဟုတ်ဘူးနောက်ပြီးကျမရဲ့တရုသားလောင်းရောသက်ကရောကျမကိုလက်ခံနိုင်ပါမလားကျမကိုသူ့ကိုတိတ်ချစ်တာသူလည်းကျမကိုတိတ်ချစ်ရှာတာသူရောကျမကိုမုန်းသွားမှာလားမာရီရေရောသက်မာရီကိုကိုတတိယနေတာကျမလည်းတူတူပါပဲရောသက်ရေမာရီတခုခုထူချားနေတယ်နော်ဖရာသခင်အားလုံးတက်နိုင်တယ်ဆိုတာရောသက်ယုံတယ်မလားမာရီဒီကိုဝင်ဘသူနဲ့ရတာလဲဒါဖရာသခင်ထံကလာတဲ့ကိုဝင်ပါမင်းစိတ်ရောမှန်တည့်ရလားငါဘလို့လို့ယုံရမှာလဲရောသက်တော့ငါ့ကိုမုန်းသွားနိုင်တယ်နောက်ပြီးပဝန်းကျင်ကရောငါ့ကိုဘယ်လိုပြောကြမှာလဲ။ဟဲ့၊သူ့ကိုဝင်ကအဖေမရှိပဲရတဲ့ကိုဝင်နဲ့။တွားတွား၊သူနဲ့မပေါင်းနဲ့၊သူ့လိုမဖြစ်စေနဲ့။မာရီ၊ကြုံရမယ့်အရာတွေအတွက်မစိုးရိမ်နဲ့။ဖျားသခင်သင်နဲ့အတူရှိမယ်။ဖျားသခင်ပြုတဲ့အမှုကစုံလင်တယ်။သင်အတွက်တက်တည်ဖြစ်ဖို့ဝိညာဉ်တော်အဖျင်းတဲ့ရဲ့အမျိုးထဲကမြုံနေတဲ့အီလိရှဘက်ကိုကိုဝန်ဘုရားခင်ရစီပြီအီလိရှဘက်အမအီလိရှဘက်တောင်ကိုဝန်6လရှိသွားပြီဟုတ်တယ်မာရီဘုရားခင်မတတ်နိုင်တဲ့အမှုတစ်ခုမှမရှိပါဘူးဟုတ်ကဲ့ပါကျမအပေါ်မှာဘုရားခင်ရဲ့အလိုတော်ပြည့်စုံပါစေအီလိရှဘက်ကကိုဝင်6လတောင်ရှိနေပြီဟုတ်လားဟုတ်တယ်အမေရေဒါကတော့မဖြစ်နိုင်ဘူးထင်တယ်။ तू ကအသက်50တောင်ကျော်နေပြီမဟုတ်လားဘလို့လုပ်ပြီးဖြစ်နိုင်မလဲမဖြစ်နိုင်ဘူးထင်တယ်။ तू စိတ်ကူးရင်နေတာများလားမသိဘူးတမီးရေအမေတမီးလဲဝိညာဉ်တော်အဖြစ်မေရှိယကိုကိုဝင်ဆောင်ရမယ်လို့ကောင်းကင်တမန်ကပြောတယ်ဖျားလခင်ကမြေကြီးမှာအလိုလို့ဖို့ရွေးကောက်မယ်ဆိုရင်သမီးကိုပဲရွေးလိမ့်မယ်ဆိုတာအမေယုံနေသမီးဖျားလခင်ကတဘာဝလုံးအရာတွေကိုတတ်ဆွမ်းနိုင်တဲ့သူပဲဖျားပြောလိုက်ယုံကြည်ခြင်းရှိပြီးလိုက်နာလိုက်ပါသမီးရဲ့
Marie. Yota Marie go to Dianeda. Chimale to do babe, Yota ye. Marie go, go biosia she de. Marie le Yota go biosia she ye. Piatakin along ten nines, ra Yota yon nemala. Yon de Marie. Chima Michiao go and sound tire Yota. Google, gong get the manga, Marigo, Sauchabo. A mamma's gala, Biore. Go do, Piatakin, Lome, Gimade, and Mudra. Now can chin it, bow and sucka jaya or no. Jesu de Mare, Yota ye. Marina Yota Limia, be to a jam lule. Tell him you go to Amalu adoye. Marigale, Yango Tati Shibi, Lurego China Tata. Tami, Marigo, do you know? Payat Kinga, Luda Alongo Gate Dimbu, a council Nilao Pins in Tavala. Jamayana can change out Nangala Assessama. Jamao Mainla Shido do Lurico or Jaromavala.